င်္ဂါပါ VODV သတင်းစီစဉ်ကကြိုဆိုပါတယ် VODV စီစဉ်လေးကိုမဲခင်ပြန်ဆွေးနွေးတော့ Washington DC ကနေတိုက်အထုံးမပေးနေပါဘူး Haiti နဲ့ Africa တိုက်နိုင်ငံတွေကိုပြင်းပြင်းထန်ထန်ချိုးနေတဲ့စကလုံးတွေတုံ့တုံပြီးဒီနိုင်ငံကလူတွေကိုဘာလို့လက်ခံရမှာလဲလို့သမ္မတ Donald Trump ကပြောဆိုကြောင်းသတင်းတွေမှာဖော်ပြကြပါတယ်လန်ဒန်မြို့တော်မှာ American တန်ယုံတစ်ကိုဖွင့်မပေးခြင်းတဲ့အတွက်တွားရောက်မဲ့အစီအစဉ်ကိုဖျက်လိုက်တယ်လို့ American သမ္မတ Donald Trump ကပြောပါတယ်ရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေနေရပြန်လာနိုင်ရေးစီစဉ်ဖို့ဂျပန်နိုင်ငံသားဝန်ကြီးထာရိုကိုနိုကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်ခုထမအောင်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အမေရိကန်သမ္မတအင်ပီတော်မှာလူဝင်မှုကြီးကြပ်ရေးကိစ္စအတွက်ဆွေးနွေးနေစဉ်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကဟေတီနဲ့အာဖရိကနိုင်ငံတွေကိုချိုးချိုးနေနေသုံးလုံးပြောဆိုလိုက်တဲ့အပေါ်တုံ့ပြန်မှုတွေထွက်ပေါ်လာပါတယ်မစ်စင်တွင်းနဲ့ခိုင်နိုင်သုံးလုံးခဲ့တဲ့အတွက်ဆွေးနွေးပွဲတက်ရောက်လာတဲ့လွှတ်တော်ကိုယ်စားလှယ်တွေလည်းမှန်တက်မိတဲ့အထိပါဒီလိုနိုင်ငံတွေကလူတွေကိုအမေရိကန်ကဘာကြောက်လက်ခံနေရတာလဲဆိုပြီးတော့ပြောဆိုခဲ့ကြောင်းကိုလည်းအမေရိကန်သတင်းဌာနကြီးတွေဖြစ်ကြတဲ့ Washington Post, New York Times နဲ့ CNN တို့ကစတင်ဖော်ပြခဲ့ကြတာပါ။နော်ဝေလိုနိုင်ငံမျိုးတွေကဝင်ရောက်လာမဲ့သူတွေကိုပို့ပြီးတော့လက်ခံသိကြောင်းလည်းပြောဆိုခဲ့ပါတယ်။သမရရဲ့မှတ်ချက်နဲ့ပတ်သက်လို့အာဖရိကသမဂ္ဂကစိုးရင်ကြောင်းပြောဆိုလိုက်ပါတယ်။ရွှေပြောင်းချီချသူတွေနဲ့ပောက်ဖွာလာပြီးတော့မတူကွဲပြားမှုတွေနဲ့အခွင့်အလမ်းတွေကိုတန်ဖိုးထားတတ်တဲ့အမေရိကန်ပြည်အောင်စုမှဒီလိုပြောဆိုတာဟာအံ့အားသင့်စရာဖြစ်ရကြောင်းအာဖရိကသမဂ္ဂပြောခွင့်ရအဘကလိုကိုတို့က AP သတင်းဌာနကိုပြောဆိုခဲ့ပါတယ်။တောင်အာဖရိကအာဏာရပါတီ ANC ကလည်းသမ္မတ Trump ရဲ့မှတ်ချက်ဟာစော်ကားရာရောက်ကြောင်းပြောဆိုခဲ့သလိုဟေတီနိုင်ငံကလည်းအမေရိကန်တာဝန်ရှိသူတဦးကိုစင့်ခေါ်ပြီးတော့ရှင်းလင်းဖို့တောင်းဆိုခဲ့ပါတယ်။သမ္မတရဲ့မှတ်ချက်နဲ့ပတ်သက်လို့ VOA အပါအဝင်သတင်းမီဒီယာတွေကမေးမြန်းရမှာတော့အမေရိကန်စီးပွားရေးကိုထိခိုက်စေပြီးတော့အကြမ်းဖက်ဝါဒီတွေတိုင်းပြည်ကိုဝင်လာနိုင်တဲ့အစီအစဉ်တစ်ခုဖြစ်တဲ့ဗီဇာကန်ဆယ်မဲ့အစီအစဉ်နဲ့ဆွေမျိုးတွေတယောက်ပြီးတယောက်ဆက်ဆက်ပြီးတော့ဝင်လာမဲ့ရွှေပြောင်းဝင်ရောက်မှုကိစ္စတွေကိုကြာကြာနန်းနာကင်တွယ်မဲ့လူဝင်မှုကြီးကြပ်ရေးအစီအစဉ်မျိုးကိုသာသမ္မတအနေနဲ့လက်ခံမှာဖြစ်ကြောင်းအင်ပီတော်ပြောခွင့်ရရတ်ရှာကကြေညာချက်ထုတ်ပြန်ခဲ့ပါတယ်အီရန်နိုင်ငံရဲ့နျူကလ িয়ার စီစဉ်တွေကိုရပ်ဆိုင်းပြီးတော့အပြန်အလှန်အားဖြင့်ရုပ်သိမ်းပစ်လိုက်တဲ့ရည်ယူတံခါးပိတ်ဆို့မှုတွေကိုသမ္မတထရမ့်ကမကြခင်မှာပြန်ပြီးတော့ချမှတ်လိမ့်မယ်လို့သတင်းဌာနတော်တော်များများကဖော်ပြနေကြပါတယ်။သမ္မတထရမ့်ဟာစာသားပြည်နယ်နှောင်းပိုင်းမှာအမျိုးသားလုံခြုံရေးအဖွဲ့နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။2015ခုနှစ်ကနိုင်ငံတကာအတိုင်းအဝန်းနဲ့အီရန်ကြားရရှိထားတဲ့ JCPOA နျူကလ িয়ার သဘောတူညီချက်အတိုင်းအီရန်နိုင်ငံဘက်ကလိုက်နာခြင်းရှိမရှိဆိုတာကိုရပ်ပေါင်း90ပြည်တိုင်းသမ္မတထရမ့်ကလွှတ်တော်ကိုတင်ပြနေတာဖြစ်ပြီးတော့ဒီကနေ့တောက်ကြနေမှာတင်ပြဖို့ရှိနေပါတယ်။အော်တိုဘာလတုန်းကတော့2015ခုနှစ် JCPOA သဘောတူညီချက်အတိုင်းအီရန်နိုင်ငံကလိုက်နာခြင်းမရှိဘူးလို့လွှတ်တော်ကိုထရမ့်ကပြောဆိုခဲ့ပါတယ်။တိုင်းမဲ့လေအီရန်ရဲ့စွမ်းအင်လုပ်ငန်းတွေအပေါ်အမေရိကန်တို့ချမှတ်ထားခဲ့တဲ့တံခါးပိတ်ဆို့မှုတွေကိုပြန်လည်ချမှတ်တာမျိုးတော့မလုပ်ခဲ့ပါဘူး။အီရန်အစိုးရကိုစန့်ကျင်ဆန္ဒပြသူတွေအပေါ်အခိုင်အမာထောက်ခံကြောင်းပြောဆိုနေတဲ့အမေရိကန်အစိုးရဘက်ကပြင်းထန်တဲ့လှုပ်ဆောင်ချက်တွေထွက်ပေါ်လာဖို့မျှော်လင့်နေကြတဲ့ပြည်ပအုပ်စုတွေလူခွင့်အဖွဲ့တွေကသမ္မတထရမ့်ရဲ့ဆုံးဖြတ်ချက်အပေါ်စိတ်ပြက်လက်ပြက်ဖြစ်ခဲ့ကြရပါတယ်။သမ္မတထရမ့်ဟာအီရန်နျူကလ িয়ার စာချုပ်အပေါ်ပြင်းပြင်းထန်ထန်ဝေဖန်နေသူလည်းဖြစ်ပါတယ်။သမ္မတထရမ့်ရဲ့လှုပ်ဆောင်ချက်တွေကိုအီရန်နိုင်ငံကအာရုံစိုက်လာလိမ့်မယ်လို့ဗနာယေးဝန်ကြီးစတီဗ်မနူချင်းကအင်ပြီးတော့သတင်းစာရှင်းလင်းပွဲအတွင်း VOA ကိုပြောဆိုလိုက်ပါတယ်။ပြည်ထောင်နိုင်ငံလန်ဒန်မြို့တော်ကိုတွားရောက်မဲ့အစီအစဉ်ကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်ကဖျက်သိမ်းလိုက်ပါတယ်။ခီးစဉ်နဲ့ပတ်သက်လို့သတင်းတွေအမျိုးမျိုးထွက်ပေါ်နေချိန်မှာပဲအစီအစဉ်ကိုဖျက်သိမ်းလိုက်ကြောင်းကြာတာပြင်းနဲ့တကောင်ရံအချိန်မတိုင်ခင် Twitter လူမှုကွန်ရက်ကနေပြောဆိုလိုက်ပါတယ်။လန်ဒန်မှာအကောင်းဆုံးနေရာအကောင်းဆုံးတန်ယုံတော်ဖြစ်ကောင်းဖြစ်နိုင်တဲ့အမေရိကန်တန်ယုံကိုသမ္မတဟောင်းဘရက်အိုဘားမားလက်ထက်တုန်းကဈေးပေါ်ပေါ်နဲ့ချရောင်းပြီးတော့နေရာအစ်မှာဒေါ်လာ 1.2 ဘီလီယံအကုန်ကျခံပြီးတော့စောက်ထားတဲ့အစီအစဉ်ကိုသဘောမကျသလိုတန်ယုံတစ်ကိုလည်းဖဲချိုးဖျက်ဖွင့်လှစ်မပေးချင်တာကြောင့်အစီအစဉ်ကိုဖျက်လိုက်ရတဲ့အကြောင်းသမ္မတထရမ့်ကပြောဆိုခဲ့တာပါအမေရိကန်တန်ယုံ website ရဲ့ဖော်ပြချက်အရတန်ယုံတဲ့ဆောက်လုပ်တဲ့နေရာကိုအမေရိကန်ဆိုရက2008ခုနှစ်မှာဝယ်ယူခဲ့တာဖြစ်ပြီးတော့သမ္မတဟောင်းအိုဘားမားကတော့2009ခုနှစ် January လကြာမှာတရားဝင်သမ္မတဖြစ်လာတာပါ February လကုန်လောက်မှာတွားရောက်ဖို့စီစဉ်ထားတဲ့သမ္မတ Trump ရဲ့အလုပ်သဘောခီးစဉ်အတွင်းမှာတော့အမေရိကန်တန်ယုံအစ်စ်ကိုဖွင့်လှစ်ပေးဖို့မျှော်လင့်ထားသလိုဗြိတိဝန်ကြီးချုပ် Theresa May နဲ့လည်းတွေ့ဆုံမှုရှိပေမဲ့လည်းရဲအတိအကျကြေညာထားတာမျိုးတော့မရှိပါဘူးပြည်ထောင်နိုင်ငံကသတင်းတွေမှာတော့သမ္မတထရမ့်ရဲ့ခီးစဉ်ဟာနိုင်ငံတော်ခီးစဉ်အဖြစ်ကနေအလုံသဘောခီးစဉ်အဖြစ်အဆင့်လျှော့ချထားတာကြောင့်မြန်မာကြီးနဲ့လည်းတွေ့ဆုံနိုင်မှာမဟုတ်သလိုတခန့်တနားနဲ့အထူးခွေရင်တွေခန်းစားရမှာမဟုတ်တဲ့အတွက်မကြင်မနဲ့ဖြစ်နေတာလို့ဖော်ပြနေကြပါတယ်မြန်မာနိုင်ငံကိုရောက်ရှိနေတဲ့ဂျပန်နိုင်ငံသားရေးဝန်ကြီးတာရိုကိုနိုကပြိပခါတွေကြုံနေရတဲ့ရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုသဘောနဲ့ကိုနေရဲ့ရင်းကိုအနေရကိကိပြန်နိုင်အောင်စီစဉ်ဖို့မြန်မာအစိုးရကိုတိုက်တွန်းလိုက်တယ်လို့ဂျပန်အစိုးရကလည်းနေရဲ့ပြန်ရေးအစီအစဉ်တွေအတွက်အမေရိကန်ဒေါ်လာ300,000ကူညီပေးဖို့ကြေညာလိုက်ပါတယ်
ဒီကိမြန်မာနိုင်ငံသားရေးဝင်ကြီးလည်းဖြစ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်တဲ့ဒေါက်တာဆူဂျီနဲ့တွေ့ဆုံရမှာတော့နိုင်ငံသားကိစ္စရပ်တွေဆွေးနွေးခဲ့ကြသလိုရခိုင်ပြည်နယ်အရေးနေရေးစွန့်ခွာသူတွေပြည်နယ်လက်ခံနိုင်ရေးမြန်မာနိုင်ငံဒီမိုကရေစီရေးကြိုးပမ်းမှုတွေနဲ့ငင်းကြေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြကြောင်းမြန်မာအစိုးရကတင်ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်ဂျပန်နိုင်ငံကအကူအညီပေးရေးစီစဉ်တွေအပြင်ရခိုင်ပြည်နယ်နဲ့ပတ်သက်လို့ကုလသမဂ္ဂအတွင်းမှူးချုပ်ဟောင်းကိုဖီအာနန်ဦးဆောင်တဲ့ရခိုင်ကြံပေးကော်မရှင်ရဲ့တိုက်တွန်းချက်တွေအရဆောင်ရွက်မဲ့စီစဉ်တွေကိုလည်းဆွေးနွေးခဲ့ကြတာပါဂျပန်နိုင်ငံသားရေးဝင်ကြီးမြန်မာနိုင်ငံမှာရောက်နေချိန်မှာပဲရခိုင်ပြည်နယ်ကနေအင်ဂျီချင်းမင်္ဂလာဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့ဒုက္ခသည်တွေနေရပြည်ရေးစီစဉ်တွေအတွက်ဒေါ်လာ300အကူအညီပေးဖို့လည်းဂျပန်ဆိုရကကြေညာခဲ့ပါတယ်ဂျပန်နိုင်ငံသားဝင်ကြီးကတော့ဒီကနေ့မှပဲတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနဲ့ညီပြီးတော့မှတွေ့ဆုံခဲ့ပါတယ်။ဘူတိုင်းဆိုရဖွဲ့တွေကတယင်စာတတစ်တော်နဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဦးကျော်မင်းစံနဲ့စီမင်းတရားရေးနဲ့လူမှုရေးဝင်ကြီးဦးမောင်မောင်လွင်တို့ကိုသူတို့ရဲ့သဘောဆန္ဒအလျောက်ရာထူးကနေနှုတ်ထွက်ခွင့်ပြုလိုက်တဲ့အကြောင်းသမ္မတဦးထင်ကျော်လက်မှတ်ရေးထိုးပြီးတော့ဇန်နဝါရီလ17ရက်နေ့ကြာသပတေးရက်ဆွဲနဲ့အမိန့်ကြေညာချက်တစ်ခုထွက်လာပါတယ်။အခုနှုတ်ထွက်တဲ့တိုင်းဒေသကြီးအစိုးရဝင်ကြီးနှစ်ယောက်တို့အပါအဝင်နှုတ်ထွက်သွားတဲ့ဒေသဆိုင်ရာအစိုးရအဖွဲ့တာဝန်ရှိသူတွေစုစုပေါင်း6ယောက်ရှိသွားပြီဖြစ်ပါတယ်။ဇန်နဝါရီလ9ရက်နေ့က ARD တိုင်းဝင်ကြီးချုပ်မန်းကျော်အနေနဲ့စိုက်ပျိုးရေးမွေးမြူရေးတယင်စာတနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဦးပါဟိန်းဇန်နဝါရီလ10ရက်နေ့မှာမကွေးတိုင်းကစိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဦးစုမြင့်နဲ့အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဦးနေမျိုးကျော်တို့ကိုနှုတ်ထွက်ခွင့်ပြုတဲ့အမိန့်ကြေညာစာတွေနဲ့အသေးသေးထုတ်ပြန်ထားပါတယ်။NLD ပါတီဦးဆောင်တဲ့အစိုးရအဖွဲ့တက်လာပြီးတဲ့နောက်ပိုင်းဒေတာဆိုင်ရာဝင်ကြီးချုပ်နဲ့ဝင်ကြီးတွေအခုလောက်အရေးအတွက်နဲ့နှုတ်ထွက်တာဒါကပထမဆုံးချိန်ဖြစ်ပါတယ်။ကယ်လီဖိုးနီးယားပြည်နယ်မွန်တီစီတိုခရိုင်မှာရေကြီးမြေပြိုမှုတွေဖြစ်ပြီးတော့နေ့ရက်ကြာတဲ့အချိန်မှာတော့သေဆုံးသူ18ယောက်ရှိသွားပြီလို့ခြေသာပင်နီတုံးကထုတ်ပြန်ထားပြီးတဲ့နောက်မှာပဲအယောက်40ကျော်လည်းပျောက်ဆုံးနေဆဲဖြစ်ပါတယ်။ပြောက်ဆုံးနေတဲ့သူတွေထဲမှာ3နှစ်သားအရွယ်ကလေးကစပြီးတော့အသက်89နှစ်အရွယ်အထိလူရွယ်မျိုးမျိုးပါဝင်ပြီးတော့အရွယ်မရောက်သေးတဲ့လူငယ်လူရွယ်4ယောက်လည်းပါဝင်တဲ့အကြောင်းစန်တာဘာဘရာခရိုင်ရဲမှူးဘီလ်ဘရောင်းကပြောဆိုလိုက်ပါတယ်။ပြောက်ဆုံးသူစီးရင်ကိုရဲမှူးကဖတ်ပြတဲ့တစ်ချိန်တည်းမှာပဲရွှေ့နယ်ပြည်စည်းပြည်နဲ့ပိတ်မနေနိုင်တဲ့သူတွေဒါစင်းတဲ့ချီကိုကယ်ဆယ်လုပ်သားတွေကဆက်လက်ရှာဖွေနေကြပါတယ်။ပိကရလာကတော်မီကြောင့်တောင်ကုန်းတွေပေါ်မှာတစ်ပင်တစ်တော့တွေပြုံးတိခဲ့ရတဲ့မရိကန်ပြည်အောင်စု Los Angeles မြို့ရဲ့မြောက်ပိုင်းမှာဝန်းများပြည်တဲ့နောက်အခုလိုထိခိုက်ပျက်စီးရတဲ့ဒေသခံတွေကိုဒေသအတွင်းနဲ့တခြားပြည်နယ် Federal အဖွဲ့တွေကတာဝန်ရှိသူတွေကအကူအညီပေးနေကြပါတယ်ရှင်။စစ်တွင်တောင်ကိုရီးယားမျိုးသမီးတွေကိုဂျပန်စစ်တပ်ကလိန်ကျုံအဖြစ်သုံးဖြူခဲ့တဲ့ကိစ္စနဲ့ပတ်သက်လို့တောင်ကိုရီးယားနိုင်ငံကနောက်ထပ်တောင်းဆိုနေရတွေကိုဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကထပ်မံပေးချလိုက်ပါတယ်။နိုင်ငံခြားသဘောတူညီချက်ကိုပြန်လည်သုံးသပ်ဖို့တောင်ကိုရီးယားကကြိုးပမ်းနေတဲ့အပေါ်ဂျပန်ဝန်ကြီးချုပ်ကဒီကနေ့ပဲလူသိရှင်ကြားမှတ်ချက်ပေးတုံ့ပြန်လိုက်တာပါ။သဘောတူညီချက်ဟာနိုင်ငံခြားကတိကဝတ်ဖြစ်တယ်လို့နိုင်ငံတကာကျင့်ဝတ်အရဆောင်ထမ်းရမယ့်ကတိကဝတ်လည်းဖြစ်ကြောင်းနဲ့တစ်ဖက်ကထပ်မံတောင်းဆိုမှုတွေကိုဂျပန်နိုင်ငံအနေနဲ့လက်ခံနိုင်မှာမဟုတ်တဲ့အကြောင်းဝန်ကြီးချုပ်အာဘေကပြောဆိုခဲ့တာဖြစ်ပါတယ်။လိန်ကျုံအဖြစ်အသုံးချခံခဲ့ရတဲ့သူတစ်ယောက်ကိုတွားရောက်တွေ့ဆုံခဲ့တဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်ကတော့သဘောတူညီချက်ဟာအကြီးကျယ်အားနည်းချက်တွေရှိနေကြောင်းပြည်ခဲ့တဲ့သတင်းပတ်ထဲမှာပြောဆိုခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းဂျပန်စစ်တပ်ကဖွင့်လှစ်ထားတဲ့ပြည်ထစာရုံတွေမှာကိုရီးယားမျိုးသမီးအများစုအပါအဝင်လိန်ကျုံအဖြစ်စေခိုင်းခံရသူတွေရဲ့အမြင်သဘောထားတွေကိုဒီသဘောတူညီချက်မှာထည့်သွင်းဖို့ပြက်ကွက်ခဲ့တဲ့အကြောင်းလဲတောင်ကိုရီးယားသမ္မတကပြောဆိုခဲ့ပါတယ်။ဒါမှမဟုတ်ဒီသတင်းပတ်အစောပိုင်းမှာတောင်ကိုရီးယားနိုင်ငံသားရေးဝင်ကြီးဌာနကလက်ရှိသဘောတူညီချက်ကိုမေးခွန်းထုတ်ဆိုင်ခေါ်ဖို့မရှိကြောင်းကြေညာခဲ့တာပါ။လက်ရှိသဘောတူညီချက်အရ1930ပြည့်နှစ်ကနေ1945ခုနှစ်အတွင်းတောင်ကိုရီးယားကျွန်းဆွယ်ကိုဂျပန်နိုင်ငံကကျူးကျော်အုပ်ချုပ်ခဲ့စမှာဂျပန်တပ်ဖွဲ့တွေရဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေအပေါ်ဂျပန်ဝင်ကြီးချုပ်ကတောင်းပန်ဖို့နဲ့ထိခိုက်နေတဲ့သူတွေအတွက်အကူအညီပေးဖို့ရန်ပုံငွေအဖြစ်ဒေါ်လာ၈သန်းပေးအပ်ဖို့လဲဂျပန်နိုင်ငံကသဘောတူခဲ့ပါတယ်။iPhone ဟောင်းတွေတုံးရတာနှေးသွားအောင်လှုပ်ဝက်လှုပ်ဆောင်ခဲ့ရတဲ့ပတ်သက်ပြီးတော့အမေရိကန်နည်းပညာကုမ္ပဏီကြီးဖြစ်တဲ့ Apple ကုမ္ပဏီနဲ့သူ့ရဲ့တောင်ကိုရီးယားရုံးခွဲတို့ကိုတောင်ကိုရီးယားနိုင်ငံမှာ Apple ဝယ်ယူသုံးဆသူတွေကစုပြီးတော့တရားစွဲဆိုလိုက်ပါတယ်။ iPhone အသုံးဆသူအယောက်150ပါဝင်တဲ့ပြည်သူအကျိုးဆောင်ရွက်တဲ့အဖွဲ့ကသုံးဆသူတယောက်စီကို Apple ကုမ္ပဏီကအမေရိကန်ဒေါ်လာ2000ကျော်နဲ့ညီတဲ့1.2သန်းရောကြေးပေးဖို့ကိုစိုးဖို့ဟိုတရားရုံးမှာစာတမ်းပေးနေတုန်းကတရားစွဲဆိုထားတာပါ။ဘက်ထရီဟောင်းသွားရင်ရုတ်တရက်ပိတ်သွားတာမျိုးမဖြစ်အောင်ဖုန်းဟောင်းတွေရဲ့အလုံးလုံးနိုင်စွမ်းကိုနှိမ့်လိုက်တာလို့ Apple ကုမ္ပဏီကဝန်ခံပေးတဲ့နောက်မှာပဲဒီလိုတရားစွဲတဲ့အမှုကိစ္စပေါ်လာတာလည်းဖြစ်ပါတယ်။ Apple ကုမ္ပဏီကတော့သုံးဆသူတွေကိုတောင်းပန်ပြီးတော့ဖုန်းအဟောင်းတွေရဲ့ဘက်ထရီကိုလျှော့ဈေးနဲ့လဲပေးမယ်လို့ပြောခဲ့ပေမဲ့လည်းဝယ်ယူသုံးဆသူတွေကိုကျဉ်းနှံအောင်မလုပ်ပေးနိုင်သေးပါဘူး။ဒီတရားစွဲဆိုမှုဟာနိုင်ငံတကာမှာအထူးအာရုံစိုက်ခံနေရတဲ့အရေးကိစ္စတစ်ခုဖြစ်တယ်လို့
တောင်ကိုရီးယားက iPhone ဝယ်ယူသုံးဆွဲသူတွေရဲ့သဘောထားကိုကဘာကိုအသိပေးလိုက်တာလို့လဲဥဆောင်တရားဆွဲတဲ့အဖွဲ့ရဲ့အကောင်းဆောင်ကိုချိန်ငင်းကပြောဆိုသွားပါတယ်အခုဆက်လက်ပြီးတော့တင်းစားမတွေကိုတင်ဆက်ပေးသွားပါမယ်။ American ဆိုရအသုံးစရိတ်ကိုလွှတ်တော်အနေနဲ့အခုလာမယ့် January 19ရက်နေ့မှာနောက်ဆုံးထားပြီးပြဋ္ဌာန်းပေးရမှာကြောင်းလွှတ်တော်မှာဆွေးနွေးရက်တွေတိတ်မကြံတော့ပဲဖြစ်နေပါတယ်။တချိန်တည်းမှာပဲ American ပြည်အောင်စုတွင်းကိုခလေးဘွားတွေကရောက်ရှိနေတဲ့တရားမဝင်နေထိုင်သူလူငယ်8သိန်းကျော်ရဲ့အနာဂတ်အတွက်ဥပဒေတည်းရဲ့အစားထုတ်ပြင်ပေးဖို့လဲဒီမိုကရက်တွေဘက်ကတွန်းအားပေးနေကြတာလည်းရှိနေပါတယ်။လူမှုကြီးကြရေးဥပဒေအစားထိုးပြင်ဆင်ရေးနဲ့ပတ်သက်လို့ Republican တွေဘက်ကလည်းလိုလားချက်တွေရှိနေပါတယ်။ဒီအကြောင်းလွှတ်တော်ဆိုင်ရာ Fiore တင်းတောက် Catherine Gibson ပြောပွဲတင်းကိုတော့ကိုသားညုံကပြောပြပေးပါလိမ့်မယ်။ The people လူမှုကြီးကြရေးဥပဒေတရားအစားထိုးပြင်ဆင်ဖို့ကိစ္စမှာတမရဘက်ကလည်းကလန့်ချက်တွေရှိပြီးတော့အရေးကြီးဖြစ်နေပေမဲ့လို့သဘောတူညီချက်ကတော့အခုချိန်ထိမရသေးပါဘူး။တမန်ထရမ်ကတော့သဘောတူညီချက်ရဖို့ဆိုရင်အပြန်လန်အ short တင်လို့ညှိနှိုင်းရမယ်ဆိုတာလက်ခံမယ်ဆိုတဲ့သဘောထားပြခဲ့ပြီးသားပါ။ပြည်ပြည်စုံနဲ့လူဝင်မှုကြီးကြပ်ရေးပြုပြင်ပြောင်းလဲမှုကတိတ်ပြီးတော့အလံမွေးတော့ပါဘူး။နောက်ခြေလန်းတလန်းကိုလှမ်းကျင်နေဆိုရင်တော့အပြင်းထန်လောက်ရမှာပေါ့။ Republican ထက်လွတ်တော်မှ June Corney ကတော့ဒီပြုပြင်ပြောင်းလဲမှုချမ်းမှာပါအမဲ့ချက်တွေကိုခုလိုပြောထားပါတယ်။ Those issues are going to be related to ဒါကအစီအစဉ်အရလက်ခံထားခဲ့သူတွေကိုအခုပြင်ဆင်ချက်မှာဘယ်လိုပြန်ပြီးတက်တာခွင့်ပေးမလဲ။နေစားလုံုံရေးစနစ်ဘယ်လိုထားမလဲနောက်ပြီးဗီဇာကန်ဆန်းမဲ့ကိစ္စနေထိုင်ခွင့်ရထားတဲ့လူတူအူကိုအခြေခံပြီးသူနဲ့ပတ်သက်တဲ့တူအူပြီးတူအူပြောင်းရွှေ့နေထိုင်ခွင့်ရတဲ့ကိစ္စဒါတွေနဲ့ပတ်သက်ပြီးဆွေးနွေးကြရမှာပါဒီလေးချက်ဟာကျွန်တော်တို့ဘက်ကညှိနှိုင်းလိုတဲ့အခြေခံလေးချက်ပါပဲအစာပြိုးချက်အနေနဲ့လူဝင်မှုကြီးကြပ်ရေးဥပဒေပြင်ဆင်မှုဥပဒေဂျန်တရက်ကိုအောက်လွှတ်တော် Republican တွေကဗိုလ်တော်ဦးနေကအစိုးပြုထားပါတယ်ဒါဟာမြတ်မြတ်တတလုပ်ထားတဲ့အစိုးပြုချက်ဖြစ်တယ်လို့အောက်လွှတ်တော် Republican အမတ် Paul Labrador ကပြောပါတယ် Bill we're proposing is ကျွန်တော်တို့အစိုးပြုထားတဲ့ဥပဒေဂျန်ကပြင်းထန်တဲ့သဘောရှိပေမဲ့မြတ်တတဲ့ဥပဒေဂျန်မှာကျွန်တော်တို့ရဲ့လူဝင်မှုကြီးကြပ်ရေးဥပဒေတွေကိုဘယ်လိုတင်းကျပ်မယ်ဆိုတာနဲ့နိုင်ငံအတွက်တရားမဝင်ဝင်ရောက်နေထိုင်သူတွေကိုဘယ်လိုပြင်းပြင်းထန်ထန်ခိုင်တွယ်မလဲဆိုတာတွေကိုအလေးအနက်ထည့်သွင်းစဉ်းစားထားတာကြောက်မှာဒါပေမဲ့လည်းအဲ့ဒီအထဲမှာပဲနေဆက်တိုင်းခရီးအတွက်ရမုံငွေရထားမှုနဲ့အရင်ဓာတ်ကအစီအစဉ်အရလက်တင်ခံထားသူတွေကို၃နှစ်ထပ်မံနေထိုင်ခွင့်ပေးပြီးတော့အမြဲတမ်းနေထိုင်ခွင့်ရဖို့အတွက်အထူးသဖြင့်စဉ်းစားထားချက်မရှိတဲ့အပေါ်မှာတော့ဒီမိုကရက်တီတွေအတွက်လက်ခံစရာမရှိပါဘူး။ဒါကြောင့်လည်းပဲလာမယ့်အစိုးရ၃စီးလွှတ်တော်ကသတ်မှတ်ပြီးဖို့နောက်ဆုံးသတ်မှတ်ရနီးလာတာဟာ Republican တွေနဲ့ညှိနှိုင်းမှုအတွက်အကောင်းဆုံးအခွင့်အလမ်းလို့ဖြစ်နေပါတယ်။ဒါပေမဲ့ဒီအစိုးရ၃စီးကိုသတ်မှတ်ရတွင်လွှတ်တော်ကချမှတ်ပေးနိုင်ရင်အစိုးရလုပ်ငန်းတွေရရမယ့်အနေထားမျိုးမှာအခုချိန်ထိတော့အဖြစ်တစုံတရာမထုံနိုင်သေးပါဘူး။အစိုးရအသုံးစီသတ်မှတ်ပေးဖို့ကလည်းရပ်ပိုင်းမဲ့ကြာမှာတော့တယ်။ဒါကြောင့်မို့နှစ်ဖက်စလုံးကလက်ခံနိုင်မယ့်ဥပဒေဂျမ်းမျိုးစဉ်းစားထားတယ်လို့အထက်လွှတ်တော် Republican ခေါင်းဆောင် Mitch McConnell ကပြောပါတယ်။ It's still my view ကျွန်တော်အမြင်ရတော့သမရလည်းလက်မှတ်ထိုးလက်ခံနိုင်မယ့်ဒါကာနဲ့ဆက်ဆက်တဲ့လူဝင်မှုကြီးကြပ်ရေးဥပဒေဂျမ်းတရက်လောက်ရပါမယ်။ဒါပေမဲ့ဒါဟာအသုံးစရိတ်တစ်ခုလုံးရဲ့အစိပ်ပိုင်းလေးမဟုတ်ပါဘူး။ Brookings Institute ကနိုင်ငံရေးသုတေသီ Molly Reynolds ကတော့သမရရဲ့ကလန့်ချက်ဟာကွဲပြားချက်တွေကိုစစ်ဆက်ပေးနိုင်ပါမလား?တန်လျာရှိပါတယ်။ It's not quite clear how hopeful နိုင်ငံရေးအရာ Trump အနေနဲ့အကူအညီဖြစ်နိုင်ပါမလား?သိမသိကြပါဘူး။သမရ Trump အနေနဲ့ရှင်းရှင်းလင်းလင်းခိုင်ခိုင်မာမာရက်မယ်ဆိုရင်တော့ Republican တွေအကြားသဘောကွဲလက်ချက်တချို့ကိုဖြည့်ရှင်းကောင်းဖြည့်ရှင်းနိုင်ပါလိမ့်မယ်။ဒါပေမဲ့ဒါဟာ Democrat တွေဘက်ကလက်ခံနိုင်မယ့်အခြေအနေမဟုတ်ပါဘူး။ဒီအခြေအနေကြောင့်လေဒါကစီစဉ်ရလက်တင်ခံခဲ့ရတဲ့သူတွေအတွက်ဖြစ်တစုံတရာပဲထုတ်မလားတမတ်ရဲ့အတွက်မှာဆွေရသုံးစည်းကိုလွှတ်တော်ကပြတ်တမ်းပေးမလားဒီနှစ်ခုကြာမှာတော့ဒီမိုကရက်တီဘက်ကဆုံးဖြတ်ရမယ်အနေထားကိုရောက်နေပါပြီခင်ဗျာ Fury TV သတင်းလာစီစဉ်ကို Washington DC မြို့တော်ကနေတိုက်ထုတ်လွှင့်ပေးနေပါတယ်2018ခုနှစ်ကတော့တမတ် Donald Trump အတွက်ပြည်တွင်းမှာရောပြည်ပမှာပါစိန်ခေါ်မှုတွေနဲ့အခွင့်အလမ်းတွေနဲ့ကြုံရမယ်နှစ်တစ်နှစ်ဖြစ်လာနိုင်ပါတယ်သမရထရမ်ဟာပြီးခဲ့တဲ့နှစ်နှောင်းပိုင်းကရထားတဲ့အောင်မြင်မှုတွေပေါ်မှာဆက်ပြီးတော့တိဆောက်သွားနိုင်ဖို့တော့မျှော်လင့်နေပါတယ်။ဒါပေမဲ့လည်းဒီသမရနဲ့ Republican လွှတ်တော်အမတ်တွေဟာနိုဝင်ဘာလမှာကျင်းပမဲ့လွှတ်တော်ရွေးကောက်ပွဲမတိုင်ခင်မှာနိုင်ငံရေးအရအခက်အခဲတွေနဲ့ရင်ဆိုင်ရနိုင်ဖို့ရှိနေပါတယ်။ VOA သတင်းတောက်အချိန်မလုံးပေးပို့ရတဲ့သတင်းကိုတော့ကိုရန်နိုင်ကပြောပြပေးမှာပါ။ American သမရထရမ်ဟာသူသမရဖြစ်တောင်းဝန်ထမ်းဆောင်တဲ့ဒုတိယနှစ်အတွင်းမှာပြီးခဲ့လကလွှတ်တော်မှာအနိုင်ရခဲ့တဲ့အခွန်ဥပဒေအတည်ပြုနိုင်လိုက်တဲ့ကိစ္စကနေဆက်ပြီးတော့အောင်မြင်မှုတွေရတော့ဖို့မျှော်လင့်နေပါတယ် It's going to be tough to beat the year we just left ဒီတွေခေါင်းကြီးကျယ်လျှော့ချပြီးခုဥပဒေပြောင်းလဲရေးနဲ့ဆုံးသက်နိုင်လိုက်တဲ့မနစ်ကရခဲ့တဲ့အောင်မြင်မှုကတကယ်ကိုထူးခြားတာကြောင့်ဒီနှစ်မှာဒီတဲ့ကောင်းတဲ့အောင်မြင်မှုရဖို့ကတော့တော်တော်ခက်မှာပါဒါပေမဲ့သမ္မတ Trump ဘက်မှာအကြီးအကျယ်ဝေဖန်ထားတဲ့စာအုပ်ကြောင့်သူ့အဆိုအရဟာနှစ်ဆကလေးကအခက်ခဲနေတဲ့စတင်ရင်ဆိုင်ခဲ့ရပြီးတော့သူ့အနေနဲ့သမ္မတရာထူးအတွက်တင့်တော်ရလားဆိုပြီးတော့မေးခွန်းတွေလည်းထွက်ပေါ်လာနေပါတယ်
်သူသဖြင့်တော့ဒီမိုကရက်ထက်လွတ်တော်အမတ်ကတ်စတန်ဂယ်လီဘရန်နဲ့ဒီမိုကရက်တွေကြားမှာဖြစ်ပါတယ်Right person to be president. I didn't think he had the. ကျမတော့တမရထရမှာတမရဖြစ်ဖို့တင့်တော်တဲ့သူတယောက်လို့မထင်ပါဘူး။သူ့အနေနဲ့ဒီအလုပ်အတွက်မှန်ကန်တဲ့ဆုံးဖြတ်ချက်တွေ၊ဇယိုက်လက္ခဏာတွေရှိတယ်လို့မထင်ပါဘူး။ကျမဆိုရင်ဒါကိုကျမပြောတာပါ။တမရထရမ်နဲ့သူ့ရဲ့အင်မီတော်ဝန်ထမ်းတွေကတော့ဒီစာအုပ်ဟာအများအပြားစိတ်ကူးတွေနဲ့လှုပ်ကြံဖန်တီးထားတာဖြစ်တယ်လို့ဝေဖန်လိုက်ပါတယ်။အင်မီတော်ပြောခွင့်ရဆာရာဟက်ကဘီဆန်ဒါစ်ကတော့အခုလိုပြောပါတယ်။ numerous mistakes but I'm not going to waste my time or the country's time. စာအုပ်ထဲကတရွတ်ချင်းစီတိုင်းကိုပြောပြီးတော့ကျမရဲ့အချိန်တွေတိုင်းပြည်ရဲ့အချိန်တွေကိုမဖြုံးကျင်ပါဘူး။ဒီစာအုပ်ပေါ်ထွက်နေတဲ့ဒေါသတွေနဲ့တမရထရမ်နဲ့သူ့ရဲ့အရင်မဟာဗျူဟာရေးဆွဲသူစတီဗန်နန်တို့ကြားအကွဲပြဲတွေဖြစ်လာတာကြောင့်တမရနဲ့ပတ်သက်ပြီးတော့နိုင်ငံရေးအရကွဲတာတွေလည်းတဖန်ပြန်ပြီးတော့ပြင်းထန်လာခဲ့တယ်လို့ Brookings Institution ကသူ့တွေဒီ John Hudak ကပြောပါတယ်။ Well I think what the book will do is စာအုပ်ကြောင့်ဘာဖြစ်စေသလဲဆိုတော့တမရစိတ်ပန်းဆိုင်ရာအရတည်ငြိမ်မှုမရှိတဲ့သူစိတ်ခေါမှုတွေကိုရင်းမဆိုင်နိုင်တဲ့သူလို့လူကိုယ်တည်းကထင်နေတဲ့သူတွေအတွက်တော့ဒီစာအုပ်ကသူတို့လက်ခံထားတဲ့အတိုင်းဖြစ်လာပါတယ်။ဒါပေမဲ့တမရကိုထောက်ခံတဲ့သူတွေအတွက်တော့ဒီစာအုပ်ဟာလောက်ကျန်ဖန်တီးထားတာတွေတိုက်ပြီးတော့ဂရုစိုက်စရာမလိုတဲ့စာအုပ်လိုပဲမြင်ရမှာပါ။တမရထမဟာအခွန်ဥပဒေနဲ့ပတ်သက်ပြီးအနိုင်ရလိုက်ပေမဲ့လည်းပထမနှစ်အတွင်းသူ့ပေါ်လူလူထောက်ခံမှုတွေကတော့တမိုင်းမှာစံချိန်တင်လောက်အောင်ကြာဆင်းခဲ့ပြီးဒီမိုကရက်တွေအနိုင်ရလာနိုင်တဲ့လာမယ့်နိုဝင်ဘာလွှတ်တော်ရွေးကောက်ပွဲအတွက်သူ့အနေနဲ့အခုခါမှာပြင်ဆင်ရမှာဖြစ်တယ်လို့ Broken Institution က Molly Reynolds ကပြောပါတယ် Front the fact that there is more enthusiasm on the Democratic side than perhaps Republican တွေဖက်မှာထက် Democrat တွေဖက်မှာစိတ်အားထက်သန်မှုတွေပိုရှိနေပြီး Republican တွေအနေနဲ့ဒီအချက်ကိုရင်ဆိုင်ရမယ်လို့ကျွန်မထင်ပါတယ်အဲ့ဒီလိုဖြစ်ရတဲ့အကြောင်းသစိတ်တစ်ပိုင်းကလည်းသမရထရမ်ကိုလူထုကတိတ်မကြိုက်လို့ပါဒါပြင်ရုရှားစုံစမ်းစစ်ဆေးအရေးမကြီးကသမရထရမ်အစိုးရဘက်မှ2018အတွင်းဆက်ပြီးတော့ထိုးနေမှာဖြစ်တယ်လို့လည်းအကဲခတ်တွေကသတိပေးထားပါတယ်ချိန်ထဲမှာပဲသမရထရမ်ရဲ့ဗျံမာခေါင်းဆောင်မှုပုံစံကလည်းပြောင်းလဲလာနိုင်စရာမရှိဘူးလို့ John Hudak ကပြောပါတယ် I think anyone who thinks that the first year of the Trump presidency was သမရထရမ်ရဲ့အခုပထမတစ်နှစ်အတွင်းဖြစ်နေတာတွေကတော့ယာယီတာဖြစ်ပြီးကျန်တဲ့3နှစ်မှာတော့တကယ်ရင့်ကျက်ပြီးနိုင်ငံခေါင်းဆောင်လို့ဖြစ်လာလိမ့်မယ်လို့ထင်နေတဲ့သူတွေကသူတို့ကသူတို့နောက်သူတို့ဖြစ်နေတာတွေ့ရပါလိမ့်မယ်မနေ့ကတွေ့ခဲ့တဲ့အချိန်လာမယ့်3နှစ်မှာလည်းဒီတိုင်းပဲဖြစ်လာလိမ့်မယ်လို့ကျွန်တော်ကတော့ယူဆပါတယ် American လွတ်တော်ကို Republican တွေထိန်းချုပ်ထားနိုင်ရည်အဓိကအပြိုင်ချက်ကတော့ Donald Trump သမ္မတသက်တမ်းအတွက်အကြီးအကျယ်ရိုက်ခတ်မှုရှိနိုင်တဲ့အကျိုးဆက်အဖြစ်2018ကပုံဖော်လာနိုင်ပွဲရှိပါတယ်ခင်ဗျာVOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ Twitter အစာမျက်နှာမှာတော့ VOA Bami ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube အစာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်PDV သတင်းတော်အစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတော်ကိုတင်ဆက်ပေးကြပါမယ်။မြန်မာစစ်တပ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာတွေကိုတပ်ဖြတ်ခဲ့တယ်လို့ဝန်ခံပြောကြားခဲ့တာဟာအရေးပါတဲ့ခြေလှမ်းဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးကပြောကြားလိုက်ပါတယ်။မနေ့ကြာတာပြည်နယ်တုန်းကရန်ကုန်မြို့မြန်မာသတင်းပညာသိပ္ပံမှာကျင်းပတဲ့မြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်နဲ့ဒီမိုကရေစီအကူအပြောင်းမှာသတင်းသမားတွေရဲ့အခန့်ကဏ္ဍနဲ့ပတ်သက်လို့ဆွေးနွေးပွဲမှာတော့အမေရိကန်သံတမန်ကြီးစကော့မာဆီယာကသတင်းတောက်တွေရဲ့အမေကိုတုံ့ပြန်ခဲ့တာပါ။မန်အင်ဂျင်နီယာကဆက်ပြီးတော့ပြောပြပေးပါလိမ့်မယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဒေသခံမွတ်စလင်၁၀ဦးတပ်ဖြတ်ခံရမှုမှာလုံခြုံရေးတပ်တွေပါဝင်နေတယ်လို့တပ်မတော်ကဝန်ခံထုတ်ဖော်ပြောကြားလိုက်တဲ့အပေါ်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီး Scott Marshall ကကြေညာလိုက်ပါတယ်ရိုဟင်ဂျာဆဲဦးကိုတပ်ဖြတ်ခဲ့တဲ့အမှုမှာလုံခြုံရေးတပ်တွေပါဝင်ပတ်သက်ခဲ့တယ်လို့မြန်မာစစ်တပ်ကနေပြီးတော့ဝန်ခံပြောဆိုမှုဟာအရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်ပါတယ်ဒါအပြင်ဒီလိုတာဝန်ယူမှုမျိုးကနေပြစ်မှုကျူးလွန်မှုတွေအတွက်တာဝန်ခံမှုအထိဖြစ်လာဖို့အမေရိကန်ဘက်ကမျှော်လင့်ကြောင်းသံတမန်ကြီးမာဆယ်ကပြောပါရယ်အခုလိုမျိုးတာဝန်ယူမှုတာဝန်ခံမှုမျိုးနဲ့ဆက်ပြီးတော့လှုပ်ဆောင်ခြင်းအပြင်ပို့ပြီးတော့ပွင့်လင်းမြင်သာမှုတွေဆက်ပြီးတော့ဖြစ်လာလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ရခိုင်ပြည်နယ်မောင်းတော်မြို့နယ်အင်းတင်ကျေးရွာတုတ်တံမှာတွေ့ရှိတဲ့ရုပ်အလောင်းတွေဟာရခိုင်ရွာသားတချို့နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတပ်ဖြတ်ခဲ့တဲ့မွတ်စလင်အကြမ်းဖက်ဆယ်ဦးဖြစ်တယ်လို့စုံစမ်းတွေ့ရှိခဲ့ကြောင်းဇန်နဝါရီလ10ရက်နေ့ရက်စွဲနဲ့တပ်မတော်ကသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းခြေနေတဲ့ပတ်သက်လို့မြန်မာစစ်တပ်ဘက်ကသူတို့တပ်ဖွဲ့ဝင်တွေပြစ်မှုကျူးလွန်ခဲ့ကြောင်းအခုလိုထုတ်ဖော်ဝန်ခံတာဟာအတော်လေးကိုရှားပါတဲ့ဖြစ်ရပါ။ဒါပေမဲ့လည်းဒေသခံမွတ်စလင်6သိန်းခွဲကျော်အိမ်နီးချင်းဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးခဲ့ရတဲ့အခြေအနေမှာအင်းတင်ကျေးရွာရုပ်အလောင်းကိစ္စထက်ပိုပြီးကြီးမားကျယ်ပြန့်တဲ့လူခွင့်ရေးချိုးဖောက်မှုတွေရှိနေကြောင်းနဲ့
လွတ်လပ်တဲ့နိုင်ငံတကာစုံစမ်းစစ်ဆေးမှုတွေရှိဖို့လိုအပ်နေကြောင်းနယူးယောက်ခြေဆိုင် HRW လူခွင့်ရေးစောင့်ကြည့်ရေးဖွဲ့ကြီးရဲ့အာရှရေးရာညွှန်ကြားရေးမှူး Phil Robinson ကပြောပါတယ်we see what is happening in India. India မှာဘာတွေဖြစ်ခဲ့တယ်လဲဆိုတာကျွန်တော်တို့မြင်ရတော့ဆိုရင်ဖုံးကွယ်ထားတဲ့ပြဿနာအကြီးကြီးတွေကအသေးအမွှားလေးတစ်ခုလို့ပြောရမှာပါ။မဖြစ်မနေရှာဖွေဖော်ထုတ်စုံစမ်းရမယ့်အငင်းပန်းနေဆက်မှုတွေအများအပြားရှိနေပါတယ်။ဒါကိုမြန်မာအစိုးရဒါမှမဟုတ်စစ်တပ်ဘက်ကအမှန်တကယ်လုပ်ပါမလားဆိုတာကျွန်တော်တို့တန်တရားရှိနေပါတယ်။ဒါကြောင့်လဲနိုင်ငံတကာစုံစမ်းစစ်ဆေးမှုတွေလုပ်ဖို့ကျွန်တော်တို့ဆက်ပြီးတောင်းဆိုနေတာဖြစ်ပါတယ်။အင်းတင်ကျေးရွာရုပ်အလောင်းတွေတွေ့ရှိခဲ့တဲ့ဖြစ်ရပ်နဲ့ပတ်သက်လို့ဇန်နဝါရီလ10ရက်နေ့ကထုတ်ပြန်တဲ့တက်မတော်ရဲ့ကြေညာချက်မှာ2019ခုနှစ်စက်တင်ဘာလ10ရက်နေ့ကနယ်မြေရှင်းလင်းရေးစစ်ဆင်ရေးအတွင်ဖမ်းဆီးရမိထားတဲ့အကြမ်းဖက်သမား10ယောက်ကိုစစ်ဆေးမေးမြန်းပြီးနောက်တစ်နေ့မှာပဲတုတ်တန်ကိုခေါ်ဆောင်သွားရမှာအကြမ်းဖက်သမားတွေရဲ့လက်ချက်ကြောင့်ပြီးခဲ့တဲ့နှစ်ဩဂုတ်လတည်းကတည်ဆုံခဲ့ရသူဒေသခံတအုပ်အတွက်လက်စားချေတုံ့ပြန်ကြီးနေကြတဲ့မိသားစုဝင်2ဦးအပါအဝင်ရွာသား3ဦးနဲ့အတူလုံခြုံရေးတပ်ဖွဲ့ဝင်တွေကတပ်ဖြတ်ကျူးလွန်ခဲ့တာကိုစုံစမ်းတွေ့ရှိခဲ့ရတယ်လို့ဖော်ပြထားပါတယ်ရှင်TV သတင်းတော်အစီအစဉ်ကိုဆက်ပြီးတော့တရားထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုတော့နှလုံးကပြပြပေးပါလိမ့်မယ်။မင်္ဂလာပါရှင်။ရိုဟင်ဂျာစစ်သွေးကြွတွေနောက်ဆုတ်တင်နေဆိုတဲ့ကောင်းစင်တဲ့ The Nation သတင်းစာရဲ့ Editor အဘိုးကိုဦးစွာကောင်းလို့တင်ပြလိုပါရယ်။ပြီးခဲ့တဲ့လကမြန်မာစစ်သက်စစ်ရင်တန်းတခုကိုအာဆာရိုတိုက်ခိုက်ခဲ့တဲ့အတွက်ဆိုးဝါးနေပြီးသားရက်ခိုင်ပြည်နယ်အနောက်ဘက်ကပြဿနာဟာအနည်းကြီးမားတဲ့ရှုပ်ထွေးမှုတွေဖြစ်သွားစေပါရယ်။နေကြားတဲ့ဘက်ကလူပေါင်းတန်တဲ့ဘက်ကိုမြန်မာဘက်ကလက်ခံနိုင်ရင်းနဲ့မြန်မာအစိုးရနဲ့ရိုဟင်ဂျာလူနယ်စုတို့အကြားပဋိပက္ခစတင်အဆုံးသတ်မဲ့အချိန်မှာပဲအခုလိုတိုက်ခိုက်မှုဖြစ်ပွားတာပါ။အစာရုကဒါဟာသူတို့လက်ချက်လို့ကြေညာပါရယ်စစ်တပ်ဟာပိတ်ဆို့ခန်းထားရတဲ့ရိုဟင်ဂျာတွေအပေါ်စာနာရိတ်ခါဆေးဝါးဖျက်တောက်ထားပြီးတော့ရက်ဆက်မှုတွေကျိုးလွန်ဆဲဖြစ်လို့လက်စားချေတာလို့ဆိုပါရယ်ရိုဟင်ဂျာတို့ကိုရရက်ဆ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 ံခဲ့တဲ့အတွက်ခံပြင်းတော့တာထွက်ရတယ်ဆိုတာလက်ခံနိုင်ပေမဲ့လက်နဲ့အာကိုနဲ့တိုက်ခိုက်လာတာကတော့ပြဿနာကိုပုံမဆိုးဝါးစေပါလိမ့်မယ်လုံခြုံရေးစခန်းတွေကိုအစာရုအနှွေးတုံးကတိုက်ခိုက်ခဲ့တာဟာလဲစစ်တပ်ရဲ့လုပ်ရက်အတွက်ရမဲရှာပေးခဲ့တာပဲဖြစ်ပါရယ်အကြမ်းဖက်သမားတွေကိုရှာပေးဖို့အတွက်ရှင်းလင်းရေးတွေလိုရတယ်လို့စစ်သက်ကဆိုလာပါတယ်တရားသမျှပြောရရင်တော့အခုအာဆာရိုဟာလက်နက်အင်အားနဲ့ပါပြီးတော့ပြည်ပမွတ်စလင်ဂျီဟတ်အဖွဲ့အစည်းတွေနဲ့တိုက်ရိုက်အဆက်အသွယ်လည်းမရှိသေးပါဘူး။ဒါပေမဲ့ဒီလိုဖြစ်လာနိုင်တယ်လို့တော့ ICG လို့ခေါ်တဲ့အပြည်ပြည်ဆိုင်ရာပဋိပက္ခလေ့လာရေးအဖွဲ့ကသတိပေးထားပါရယ်။ပြည်ခရဲနှစ်မှာပဲမြန်မာနဲ့ဘင်္ဂလားဒေ့ရှ်အစိုးရတို့ဟာဒုက္ခသည်တိုင်းပြန်ပို့ရေးစတင်လုံဆောင်နေချိန်မှာပဲရခိုင်ပြည်နယ်ကဟိန္ဒူလူနယ်စုတို့ကအာဆာရိုတိုက်ခိုက်လာမှာကိုဆိုရင်လို့မပြန်ရဲဖြစ်နေကြတယ်လို့ဆိုလာပါရယ်။တချိန်ထဲမှာပဲရခိုင်ပြည်နာကိုအဖြေရှာဖို့ရွေးချယ်တာဝန်ပေးခြင်းခံရတဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးဟောင်းဆူရတ်ကီယက်စာတီယာထိုက်ဖို့လည်းအခက်ကြုံစရာဖြစ်စေခဲ့ပါတယ်။အောင်မြင်မှုရဖို့ဆိုရင်တော့သူ့ဘော်နဗက်စလုံးကယုံကြည်မှုထားပြီးတိုက်ခိုက်မှုတွေကိုဆိုင်းငံ့ထိန်းချုပ်ထားနိုင်မှုပဲဖြစ်တယ်လို့យေတာချပါတယ်ရှင်။တဟုံထိုးကြဆင်းနေတဲ့မြန်မာသတင်းလွတ်လပ်ခွင့်ဆိုတဲ့ကောင်းစင်နဲ့ AFP သတင်းဌာနကရေးသားချက်ကိုတော့ Daily Mail Online မှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာ2019ခုနှစ်အတွင်းသတင်းသမား12ဦးဖမ်းဆီးခံခဲ့ရတယ်လို့တောင်ဆန်းစုကြည်အာဏာရလာပြီးတဲ့နောက်ပိုင်းသတင်းနဲ့မပတ်သက်တဲ့ဒါဇင်နဲ့ချီတဲ့လူတွေကိုလည်း Online ပေါ်မှာသတိပြည့်စေတဲ့ဖော်ပြရေးသားတဲ့အတွက်ဆိုပြီးတော့ဖမ်းဆီးခဲ့ပါတယ်။မြန်မာသတင်းမီဒီယာတွေအနေနဲ့ဖိအားပေးအရေးယူခံရတာတွေအချိန်အတော်ကြာအောင်ရင်ဆိုင်နေကြရတာပါ။ Ranger သတင်းလိုက်နေတဲ့သတင်းသမားနှစ်ယောက်ကိုနိုင်ငံတော်လိုအပ်ချက်အဥပဒေပုံမှန်နဲ့ရဆွဲဆိုလိုက်တဲ့အတွက်အချင်းနေရီပို့ဆိုသွားစေပါရယ်ဒေါအောင်ဆန်းစုကြည်အစိုးရလက်ထက်မှာလွတ်လပ်စွာပြောဆိုရေးသားခွင့်ရတော့မယ်ဆိုတဲ့မျှော်လင့်ချက်တွေကလည်းကြက်ပြောင်ငက်ပြောင်ပြောက်ကုန်ပြီလို့ဆိုထားပါရယ်2019ခုနှစ်သတင်းလွတ်လပ်ခွင့်အညွန်ကိန်းတွေအရနိုင်ငံပေါင်း180မှာမြန်မာနိုင်ငံဟာအဆင့်130တန်းနိုင်ငံမြောက်နိုင်ငံလည်းဖြစ်ပါရယ်အော်တိုဘာလာတော့ကလည်းလွှတ်တော်ကို drone ယာဉ်နဲ့တပ်ပုံရိုက်ဖို့ကြိုးစားတဲ့ TRT တူရကီသတင်းဌာနကသတင်းထောက်3ဦးနဲ့ရေမောင်းတို့ကိုဖမ်းဆီးပြီးတော့ထောင်ဒဏ်ချမှတ်ခဲ့တယ်လို့မြန်မာအမျိုးသားရေးဝါဒီဘုံကြီးတပါးကို Facebook ပေါ်မှာဝေဖန်ရေးသားမှုနဲ့သတင်းထောက်ကိုဆွေဝင်းကိုလည်းဆက်သွယ်ရေးဥပဒေပုံမှာ66ကကြီးနဲ့ဖမ်းဆီးတရားစွဲဆိုခဲ့ပါတယ်။နောက်ပိုင်းမှာတော့အာမခန့်နဲ့ပြန်လို့ပေးခဲ့ပါတယ်။နောက်အပြင် TNL တအောင်းအမျိုးသားတပ်မတော်ရဲ့မူရီဆေဝါမီးရှို့ဖျက်ဆီးတဲ့ပွဲကိုတွားရောက်သတင်းယူတဲ့ ARD နဲ့ DVB သတင်းဌာနကသတင်းထောက်3ဦးကိုလည်းတရားမဝင်အသင်းနဲ့ဆက်သွယ်တဲ့အတွက်ဆိုပြီးတော့ဖမ်းဆီးခဲ့ပြီးအမှုပြန်မရုပ်ခင်အချုပ်ထံမှာနလာကျော်လောက်ထိန်းသိမ်းထားခဲ့တာပါ။ဒေါအောင်ဆန်းစုကြည်နဲ့ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကိုဝေဖန်မှုနဲ့စာရေးဆရာတွေ၊ကြပြဆရာတွေ၊သတင်းသမားတွေအယက်သားအတော်များများတို့လည်းပုံမှန်66ကကြီးနဲ့တိုင်တန်းခံနေကြပါရယ်။2012ခုနှစ်မှာစာပေစီစီရေးကိုဖျက်သိမ်းလိုက်တဲ့ဆိုပေမဲ့အစိုးရထိတ်တန့်အရာရှိတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကိုဝေဖန်စာရေးဖော်ပြခဲ့ရင်တော့သတင်းအယ်ဒီတာတွေထိတ်လန့်စိုးရိမ်နေကြဆဲဆိုပြီးတော့ထောက်ပြရေးသားထားပါရယ်ရှင်။မြန်မာအခက်အခဲတွေဆက်ရှိနေတာနဲ့အမျှတရုတ်ကတော့ဒါရီအလုံးကိုသူ့ကစားကွက်တစ်စီတစ်ပိုင်းအဖြစ်ရှုမြင်နေဆိုတဲ့အတွေ့အမြင်ဆောင်မကိုတော့ The Conversation UK မှာ Tom Harper ကရေးသားထားပါတယ်။
ရိုဟင်ဂျာမွတ်စလင်တွေနဲ့ပတ်သက်တဲ့လှုပ်ဆောင်ချက်တွေအတွက်ဒီမိုကရေစီစံပြဒေါအောင်ဆန်းစုကြည်ဘက်ကနှုတ်ဆက်နေတာကိုနိုင်ငံတကာကအပြစ်တင်လာတာဟာ2016မှာတိုးလာပါတယ်ဒေါအောင်ဆန်းစုကြည်ကတော့မြန်မာအပေါ်အရေးယူတန်းခတ်မှုတွေထပ်မချအောင်အင်အားအကြီးဆုံးအာဏာရှင်ဖြစ်တဲ့တရုတ်နိုင်ငံနဲ့ဆက်ဆံရေးကိုဆက်ပြီးတော့ခိုင်မာအောင်လုပ်နေရတယ်လို့ဆိုပါတယ်ဒီမိုကရေစီနိုင်ငံတစ်ခုအနေနဲ့ဒီလိုပေါင်းတင်တာဟာရေပုံရကြီးရင်မပုံရနေပေမဲ့အနောက်နိုင်ငံတွေရိုဟင်ဂျာပြဿနာကိုအာရုံစိုက်မလာခင်ကတည်းကမြန်မာဟာစစ်တပ်ရဲ့အာဏာဆက်အောင်မှရှိနေစေဖြစ်ခဲ့တယ်လို့မြန်မာစီးပွားရေးမှလည်းတရုတ်ဩဇာကကြီးကြီးမားမားလွှမ်းမိုးနေစေပါဒါအပြင်ကမ္ဘာလမ်းစီမံကိန်းနဲ့အင်အားကြီးဖို့ကြိုးစားလာတဲ့တရုတ်ဟာမြန်မာအတွက်နိုင်ငံတကာအလဲမှာအတိတ်ကအကအကွယ်ပေးနိုင်သူလည်းဖြစ်နေတာပါဒါရင်မကသေးပဲသရုပ်ရဲ့အကျိုးစီးပွားတွေရှိတဲ့အာရှတိုက်တခွင်မှာလွှမ်းမိုးနေတဲ့ပါကစ္စတန်က Jihad-e-Mohammed လို့အစွန်းရောက်အဖွဲ့ကိုချေမှုန်းဖို့အတွက်ပါကစ္စတန်ကိုသရုပ်ကအမြဲဖိအားပေးနေချိန်မှာပဲဒီအဖွဲ့ကရိုဟင်ဂျာစစ်သွေးကြွတွေဆက်နွယ်တာကိုတွေ့ရတယ်လို့ဆိုထားပါတယ်တရုတ်ကိုယ်တိုင်ကသူ့နိုင်ငံထဲမှာရှင်ကျန်းကဝီဂါမွတ်စလင်တွေကိုချေမှုန်းနေတာမို့မြန်မာရဲ့လှုပ်ဆောင်မှုဟာပြည်တွင်းရေးကိစ္စတရားဖြစ်ုံမကနိုင်ငံတည်ငြိမ်ရေးအတွက်လှုပ်ဆောင်တာလို့တရုတ်ကမြင်ပါတယ်လို့လည်းဆိုပါတယ်ဒါကြောင့်တရုတ်ရဲ့မဟာဗျူဟာနဲ့ကန့်ညီတဲ့မြန်မာအတွက်တရုတ်နိုင်ငံကဝင်ကစားနေတာလို့လည်းသုံးသပ်ပါတယ်။မြန်မာနိုင်ငံအတွက်ကလည်းဒီမိုကရေစီအသွင်ကူးပြောင်းဖို့ဘယ်သူပဲတက်လာလားအင်အားကြီးလာနေတဲ့တရုတ်ကိုပြစ်ပယ်ဖို့ကဖြစ်နိုင်ခြင်းမရှိဘူးလို့လည်းထောက်ပြထားပါတယ်။တရုတ်ကိုယ်တိုင်ကတောင်တရုတ်ပင်လယ်ကိုသူပိုင်ဖြစ်အောင်လုပ်ပြီးတော့အင်အားချဲ့ဖို့လှုပ်လာတဲ့အပေါ်ကမ္ဘာကလက်ပိုက်ကျင်းနေရခြင်းမျိုးမှာသူ့အကျိုးစီးပွားတစ်ခုဖြစ်တဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးမြန်မာအစိုးရရဲ့လှုပ်ဆောင်ချက်တွေကိုကမ္ဘာကစိတ်မရှိပဲဒေါသတကြီးတုံ့ပြန်ခွင့်ကိုတော့တရုတ်ကပေးမှာမဟုတ်ဘူးလို့ဆောင်းမရှင်ကထောက်ပြအရေးသားထားပါတယ်ရှင်နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူးတုဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရားမှာတော့အချိန်နဲ့အတန်လွှင့်မီတာတိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာဒီနေ့တော့သတင်းကြီးညွှန်းကိုတင်ဆက်ပေးပါမယ်။အမေရိကန်သမ္မတအိမ်ပြည်တော်မှာလူဝင်မှုကြီးကြပ်ရေးကိစ္စအတွက်ဆွေးနွေးနေစဉ်မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်ကဟေတီနဲ့အာဖရိကတိုက်နိုင်ငံတွေကိုချိုးချိုးနေနေစကားလုံးသုံးနှုန်းပြောဆိုလိုက်ပါတယ်။မစင်တွင်းနဲ့ခိုင်နိုင်သုံးနှုန်းခဲ့တဲ့အတွက်ဆွေးနွေးပွဲတက်ရောက်လာတဲ့လွှတ်တော်ကိုယ်စားလှယ်တွေလည်းမှန်တက်မိတဲ့အထိဖြစ်ခဲ့ပါတယ်။ဒီလိုတိုင်းပြည်တွေကလူတွေကိုအမေရိကန်ကဘာကြောင့်လက်ခံနေရတာလဲဆိုပြီးတော့ပြောဆိုခဲ့တဲ့အကြောင်းလဲအမေရိကန်သတင်းဌာနကြီးတွေဖြစ်ကြတဲ့ Washington Post, New York Times နဲ့ CNN တို့ကစတင်ဖော်ပြခဲ့ကြတာဖြစ်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့ဂျပန်နိုင်ငံသားရဲ့ဝန်ကြီးဒါရိုခိုနိုကပြည်ပခါတွေကြုံနေရတဲ့ရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေကုသမောနဲ့ကိုနေရရင်းကိုအနေရကင်းကင်းပြန်နိုင်အောင်စီစဉ်ဖို့မြန်မာအစိုးရကိုတိုက်တွန်းလိုက်တယ်လို့မြန်မာအစိုးရကလည်းနေရပြန်ရေးစီစဉ်တွေအတွက်အမေရိကန်ဒေါ်လာ3,000,000အကူအညီပေးဖို့ကြေညာလိုက်ပါတယ်ဒီကနေ့မြန်မာနိုင်ငံသားရေးဝင်ကြီးလည်းဖြစ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်တဲ့ဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံရမှာတော့နှစ်နိုင်ငံသားကိစ္စရပ်တွေကိုဆွေးနွေးခဲ့ကြသလိုရခိုင်ပြည်နယ်အရေးနေရစုခွာသူတွေပြည်လည်လက်ခံနိုင်ရေးမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးကြိုးပမ်းမှုတွေနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြောင်းကိုလည်းမြန်မာအစိုးရကသတင်းထုတ်ပြန်ထားပါတယ်ပုဂိုးတိုင်းဆိုရဖွဲ့တွေကတယန်ဇာတတစ်တော့နဲ့တဘာဝပဝန်ကျင်ထိမ့်သိမ်းရေးဝန်ကြီးဦးကျော်မင်းစံနဲ့စီပင်သာယာရေးနဲ့လူမှုရေးဝန်ကြီးဦးမောင်မောင်လွင်တို့ကိုသူတို့ရဲ့သဘောဆန္ဒလျောက်ရာထူးကနေနှုတ်ထွက်ခွင့်ပြုလိုက်တဲ့အကြောင်းသမ္မတဦးထင်ကျော်လက်မှတ်ရေးထိုးပြီးတော့ဇန်နဝါရီလ17ရက်နေ့ကြာတာဘင်းနေရဲဆွဲနဲ့အမိန့်ကြေညာချက်တစ်ခုထွက်လာပါတယ်အခုနှုတ်ထွက်တဲ့တိုင်းဒေသကြီးအစိုးရဝန်ကြီးနှစ်ယောက်နဲ့ပါဆိုရင်နှုတ်ထွက်သွားတဲ့ဒေသဆိုင်ရာအစိုးရအဖွဲ့တာဝန်ရှိသူစုစုပေါင်း6ယောက်ရှိသွားပြီဖြစ်ပါတယ်တည်ငင်းကြီးချုပ်ကိုတင်ဆက်ပေးကြတာပါဒီနေ့တို့ VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်နေကိုနေ့စဉ်ည9:00နာရီတိုင်းမှာစီစဉ်တက်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တက်မပြောင်းခင်ထိလည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရစေ။ VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လင်းချမ်းမြေ့ကြပါစေရှင်။